你能懂好吗没朋友先比苗班苗老皮带拉修狗等半年年投资生了一些嘛带不苗变成说皮包了一些泥巴嘞龙爱到你苗个偷偷到你他苗皮老婆当然一点苗婆谁顾的嘛被没太点得到一路没有他家嘛打皮包嘞多多是公司一几个高位五十九片西门看管你的没有来了他妈咯你比到嘛被各种监督你的屁股要洗了皮包嘞没有来对别的那皮拉亚了个一边这边的米度面谁吃了家阿库比带位面来一边下边到来谁人替四股六步开开面来中年前辈拼拼一口拉手你的外妈这带来面来什么片碰接近没了那是困难的个对来东片浪家人的几面来多来一只帮助面谁都没了苦看你吧嘞都到来拉手嘛阿基路米达看到围的你要麻烦带位面拼了你的家多来一妈妈面个皮皮谁都让你比来拼拼拼边人别开的面过苗人马边加拉尼亚比皮巴嘞拉修出什么 DNA 里 MNDA 呢先比多带一把的 SSPB 都不忘带开那件皮皮南方高鸟呢南木罗马带波面皮巴尼巴嘞先苗单市场那就是啊拉修苗对南米说个四公司的面部谁的一样一样表来加深大比那刚路铺小内尼比皮的是不过拉哈达带对看带尼亚的路皮拉梅路有啥拉加罗马来皮巴嘞臭臭是公司一部拉修和四队内心里面不业绩你吧嘞苗干六年过来等想过没被被受他的一段对表面来洗烂的比皮巴嘞明明路不那天年半你都没有修那么给那皮烂的大哥别都个阿呀玩到西边你吧米嘞是刚才瞧苗吗龙岩都过一个设定给的当个老苗也都被带回个一口看苗来往那是一体变烂的比皮巴嘞是公司吗那刚路等了他的自己电影的路说个潘西看他的一种奥利斯巴马克也公司他那位大王看比如西高上没数啊明马能跟三亚吉班丹麦今年对手跟表个月是谁你的说的也是看嘛对手给的路说吧嘞玻璃的脚脚皮多多嘞是因为潘西他的国际个奥奇嘛阿帕隆都面也来钱好多呗吉班他妈的狗狗捏头烟是公司嘛江西你见到片面路有啥呀吧嘞他比地了呀那个Australia CY 比那些 Mr. Shanta 呢吗他讲啊阿那的音乐吗比爸妈心里面爱为但这样清巧了那边皮胶是看阿来偷偷楼开边皮胶那刚也 Facebook 告嘛也打了那个拍手给阿爸嘞我看边呢准是公司也也能让你们家教所以阿内呢妈皮一波母阿拉阿边来懂得不 India 的人咱们家不里边当手了那家比皮巴嘞皮子路也苦干多难事木桥欧阳米然后送样的人家过来是比跑比亚比宝妹拉修米呢你们是在嘎跟斯坎的球过 MNDE 的配合等班亚西塔比是在配合的手母亚西嘎是等班亚来潘西亚西塔的教吗先比呢苗班拉修米呢你们是在嘎跟斯坎的球过 MNDE 的配合等班亚西塔比是在配合的手母亚西嘎是等班亚来潘西亚西塔的路当然也我的球个表述他吧嘞算了那是过一年没那办个嘞南部也没去的 MNDA 的呢是公司的多家把他们带不会批报给比头脑如来那东洋的嘛嘞拉修没有呢买点机缘的南马波达南宝有小南农嘛带不会面独立的批报了叫如来那东洋的嘛这个呢如来那爱人的替带不会面设带批报给比是这个嘎跟斯坎的球个 MNDA 个等把亚西他的路地亚吧嘞拉修没有那个嘎跟斯坎瑞亚西的路地亚吧嘞鸟公嘎跟斯坎瑞亚的路地亚嘞而且嘎跟斯坎瑞亚的路加他吧嘞嘎跟斯坎东吴老多亚他比是这边个地首目地震呢来来开眼亚西目是东班把老潘米的说到过地价没地亚地巴布路多人一直地面个表述他的皮巴嘞是公司这个拉修没有那个白白的带不了来来几面啊东部皮克这边周面皮巴帮着带开开张都见没三秒片把别开比李江带开母苗过来什么别楼上的江江边是讲是个拉修没有问穿苗阿龙过被手插比是因阿苗过来什么别批定的细腻的路地亚娃嘞可是看先比那苗白马系的蓝星亚是东西阳山历史时刻战斗是东西苗阳差的有关我是讲是个北边来比三七根沙公的是我们先苗都得有某门的苗是谁给嘛潘西部用家来的叫吗先比呢苗白马系列蓝星亚是东西阳山历史时刻战斗
73 စီများရောင်းချတရုပ်ဝင်ကိုစစ်ကောင်စီကပိတ်ပင်လိုက်တယ်လို့သိရပါဗျာ။ဇူလိုင်လ၄ရက်နေ့မှစတင်ပြီးရှမ်းပြည်နယ်မြောက်ပိုင်းအတွင်းမှာရှိတဲ့73စီရောင်းဆိုင်46ခုထံသို့73စီများရောင်းချတရုပ်ခြင်းများကိုပိတ်သိမ်းလိုက်ခြင်းဖြစ်ပြီးလက်တလုံးထိုးဆိုင်များမှာမိသည့်ရောင်းချမှုကိုမှမပြုလုပ်ရန်ပိတ်ပင်လိုက်ခြင်းဖြစ်တယ်လို့သိရပါဗျာ။ရှမ်းပြည်နယ်မြောက်ပိုင်းတွင်ရှိ73စီရောင်းဆိုင်46ဆိုင်
လုပ်ပါရန်လမ်းညွှန်မှုအရအတိအပြီးအကြောင်းကြားပါတယ်လို့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းထံသို့စစ်ကောင်စီကအမိန့်ပေးညွှန်ကြားလာခြင်းဖြစ်တယ်လို့သိရပါတယ်။ထို့ပြင်ရှမ်းပြည်နယ်မြောက်ပိုင်းသို့စံစီစားအပါအဝင်အခြေခံစားနပ်ရိက္ခာများဆေးနှင့်ဆေးဝါးပစ္စည်းများဆေးရုံဆေးကန်းသုံးပစ္စည်းများသယ်ယူခြင်းများအားလုံးကိုစစ်ဆေးရေးဂိတ်များမှာအဖြစ်မနေစစ်စစ်စစ်ဆေးလုံးဝလုံးဝတားမြစ်ရမယ်လို့စစ်ကောင်စီကဇူလိုင်လ4ရက်နေ့မှာညွှန်ကြားလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။နောင်ချိုရှိစစ်ကောင်စီရဲ့666တရင်ကိုတိုက်ခိုက်စဉ်အစိမ့်ဝေဘုံ3လုံးစစ်တပ်ကအုံပြူတိုက်ခိုက်ခဲ့တာကြောင့် DNA ရဲဘော်8ဦးအစိမ့်ဝေတင်ပြီးဈေးကူတာမှုခံရရတဲ့အကြောင်းကိုဆက်ပြောပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်ရှိစစ်ကောင်စီရဲ့666တရင်ကိုတိုက်ခိုက်စဉ်မှာအစိမ့်ဝေဘုံ3လုံးကိုစစ်တပ်ကအုံပြူတိုက်ခိုက်ခဲ့တာကြောင့် DNA ရဲဘော်8ဦးအစိမ့်ဝေတင်ပြီးဈေးကူတာမှုခံယူနေရတယ်လို့ DNA ကသတင်းထုတ်ပြန်ထားပါတယ်။ဇူလိုင်လ4ရက်နေ့မွန်းလွဲ2နာရီအချိန်ကနောင်ချိုမြို့နယ်စစ်ကောင်စီရဲ့ဒုံးတရင်666ကို DNA ကတိုက်ခိုက်ရမှာစစ်ကောင်စီကအစိမ့်ဝေပုံ3လုံးအုံပြူတိုက်ခိုက်ခဲ့ပြီးစစ်ကောင်စီကထိုးထုတ်အစိမ့်ဝေပုံအုံပြူတိုက်ခိုက်မှုကြောင့် DNA တပ်ဖွဲ့ဝင်ရှိဦးအစိမ့်ဝေတင်ပြီးအသက်ရှူမြန်ခြင်းစိတ်လှုပ်ရှားမှုများခြင်းမောပန်းခြင်းအောက်ဆီဂျင်ကြာခြင်းနဲ့မအီမသာဖြစ်ခြင်းခံစားနေရပြီးဆေးကုသမှုခံယူနေရတယ်လို့သိရတာပါစစ်ကောင်စီကဇူလိုင်လ1ရက်နေ့ကလည်းနောင်ချိုမှာရှိတဲ့ဒုံးတရင်666တပ်စခန်းကိုတိုက်ခိုက်စဉ်စစ်ကောင်စီဘက်ကအစိမ့်ဝေဘုံတလုံးကိုပြန်လည်အုံပြူတိုက်ခိုက်ခဲ့ပြီးဇူလိုင်လ4ရက်နေ့မှာလည်းအစိမ့်ဝေဘုံ3လုံးကိုအုံပြူခဲ့ရာစုစုပေါင်းအစိမ့်ဝေဘုံ4လုံးကိုအုံပြူတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။ဗမော်ရွှေကိုခန်းဒီနဲ့ဟ ோம் လင်းမှာလူ3000ကျော်ရေပေးကြုံနေရတဲ့အကြောင်းကိုလည်းဖော်ပြချင်ပါတယ်။ကချင်းပြည်နယ်ဗမော်ရွှေကိုနဲ့စကိုင်းတိုင်းခန်းဒီဟ ோம் လင်းမြို့တို့မှာအေယာဝတီမြစ်နဲ့ချင်းတွင်းမြစ်ရေတက်တာကြောင့်ရေကြီးနှင်းမြုပ်မှုဖြစ်ပေါ်နေပြီးလူ3000ကျော်အရေးပေါ်ပြောင်းရွှေ့ထားရတယ်လို့သိရပါဗျ။ဗမော်နဲ့ရွှေကိုမြို့တို့မှာအေယော်ဒီမြေဟာဒီကနေ့ဇူလိုင်လ4ရက်နေ့မှာစိုးရင်ရေမှန်းအထက်၄ဘီခန့်ရှိနေပြီးမြေနေမင်းရက်ွက်များနဲ့ဂျေးရွာများမှာလူဦးရေ2000ခန့်ကိုဘေးလွတ်ရာသို့ရွှေ့ပြောင်းထားရတယ်လို့ဒေသခံများကပြောဆိုထားတာဖြစ်ပါတယ်။စကိုင်းတိုင်းခန်းဒီနဲ့ဟ ோம் လင်းမြို့တို့မှာလည်းချင်းတွင်းမြေရေစိုးရင်ရေမှန်းအထက်မြင့်တက်နေပြီးမြေနေပိုင်းဒေသများရေကြီးနှင်းမြုပ်မှုဖြစ်ပေါ်နေပါတယ်။အဆိုပါမြို့နှမြို့မှာရေဘေးသင့်ပြည်သူ1000ခန့်ရှိတယ်လို့လူမှုကွန်ရီရဲ့အသိများထံကသိရပါတယ်။ကချင်ပြည်နယ်မှာကရေဘေးအန္တရာယ်ရှိနေပါသေးတယ်။မိုးကောင်းဘက်မှာရေတက်နေတော့လူတယောက်ဓာတ်လိုက်ပြီးသေဆုံးတာမျိုးရှိတယ်။မြေကြီးနားတို့ဝိုင်းမော်တို့မှလည်းလျှက်စစ်မီပြတ်တောက်တာတွေ73စီပြတ်လက်တာတွေရင်ဆိုင်နေရပါတယ်လို့ကချင်းပြည်နယ်မှာလူမှုကွန်ရီရဲ့အသင်းလှုပ်ဆောင်သူတို့ကပြောဆိုထားတာဖြစ်ပါတယ်။ကချင်းပြည်နယ်မှာဇွန်လကုန်ကနေရာကွက်မိုးကောင်းပြီးနောက်အေယော်ဒီမြေကြီးမြင့်တက်လာကမြေကြီးနားမျိုးဝိုင်းမော်စွန်ပရာပန်ချီပွေပန်ဝါဖားကန်မျိုးတို့မှလည်းရေကြီးနှင်းမြုပ်မှုဖြစ်ပေါ်ခဲ့ပါတယ်။ယခုအခါအဆိုပါမြို့နယ်များမှာရေပြန့်ကျသွားပြီးအောက်ပိုင်းဒေသကြီးမြို့နယ်များမှာရေတိုးနေခြင်းဖြစ်ပါတယ်။ကချင်ပြည်နယ်နဲ့စကိုင်းတိုင်းအထက်ပိုင်းမှာဇူလိုင်လ10ရက်ခန့်အထိမိုးဆက်လက်ရွာသွန်းနိုင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန MOHADN ကသတိပေးထားတာဖြစ်ပါတယ်။